th consonant sound ပြီးတန်2မျိုးရှိတယ်။နဲ့ ဆိုပြီး2မျိုးခွဲထားပါတယ်။ရှာနဲ့ထားအတန်ထွက်ပုံချင်းတူပေမဲ့စကားပြောတဲ့အခါမှာအတန်ထွက်နည်းငယ်ကွဲပါတယ်။ဘယ်လိုကွဲတယ်လဲဆိုရင်က voiceless မြန်မာနဲ့ဆိုရင်အကောတာအခရာတိုင်ရင်က voiced sound မြန်မာနဲ့ဆိုရင်ကောတာအခရာတန်ပြင်းတန်ထင်းပေါ့ဗျာနဲ့အတန်ဘယ်လိုကွဲတယ်လဲဆိုတော့နှိုင်းရှင်းကြအောင် think that thank them thought though cloth smooth ဒီဗီဒီယိုမှာ th consonant sound အတန်တိဆောက်တဲ့အခါမှာကိုယ့်ရဲ့ရှာနေထားကဘယ်လိုရှိတယ်လဲရှင်းပြတော့ပါမယ်ရှာထိတ်ကိုအပေါ်ပိုင်းနဲ့အောက်ပိုင်းသွားရဲ့အကြားမှာထားရပါမယ်bath birth both cloth death depth earth faith fifth fourth math month mouth ninth north teeth 10th thank theft theme thick thief thing third 3 throw